စိတ်ပူရတဲ့အချိန်တွေပြောပါဆိုရင်သမီးဩစတြေးလျမှာရှိနေတဲ့အချိန်တွေဟာဒါပြပြတဲ့စိတ်ပူရတဲ့အချိန်တွေပဲခဏကလို့ရတမီးပုံမှန်ပြောသလိုပြောလေဖေဖေအဲ့ emotional ပြောဘလို့ emotional မှာပါပဲပြောညီကိုမှငါလည်းငိုချင်တာ Hello အားလုံးပဲမင်္ဂလာပါရှင် K Unite နဲ့အတူရှိနေပါတယ်ဒီနေ့ K ဒီကိုရောက်နေရတဲ့အကြောင်းရင်းလေးကတော့အားလုံးသိထားတဲ့အတိုင်း Unite ရဲ့ Father's Day giveaway အစီအစဉ်လေးကြောင့်ပဲဖြစ်ပါတယ်အဖေနဲ့သမီးကြားကယုံကြည်မှုတစ်ခုကိုပြသပြီးတော့ Unite နဲ့ customer တွေကြားကယုံကြည်မှုကိုလည်းဖော်ပြထားတဲ့ဗီဒီယိုလေးဆက်သွယ်မှုတစ်ခုမှစတတ်တာယုံကြည်မှုစီတို့ဆိုတဲ့ Unite ဗီဒီယိုလေးကို share ပြီးတော့စီကန်းချက်တွေအတိုင်းပါဝင်ထားတဲ့သူတွေကိုဒုတိယအကြိမ်ဖုန်းပေတသိန်းဝင်နာလေးတွေကြီးညာသွားမှာပဲဖြစ်ပါတယ်ခင်းနဲ့အတူဝင်နာတွေကိုကြီးညာပေးဖို့ special guest တယောက်လည်းဖိတ်ခေါ်ထားပါတယ် Yes ဒီ special guest ကတော့ခင်းရဲ့အချစ်ဆုံးဖေဖေဦးလင်မိုးပဲဖြစ်ပါတယ်မင်္ဂလာပါခင်ဗျာဝင်နာတွေကိုမကြင်ညာခင် Father's Day အတွက်အမှတ်တရလေးလည်းဖြစ်သွားအောင်ဖေဖေနဲ့ခေကအချင်းချင်းကို interview မှာပဲဖြစ်ပါတယ်။ခေရင်စာမေးလိုက်မယ်နော်။မေးပါ။ဖေဖေရဲ့အမြင်မှာသမီးကအသက်အရွယ်ဘယ်လောက်ရောက်နေပြီလဲပေါ့နော်။အခုချိန်မှာဖေဖေကသမီးကိုကြည့်လို့ရှိရင်သမီးကဘယ်အရွယ်မှာရှိလဲဆိုတော့သမီးကရင့်ကျင်ပြီးတော့တည်ငြိမ်ပြီးတော့လူကြီးဆန်တဲ့အရွယ်ကိုရောက်နေပြီလို့ပဲပြော။ Thank you ပါ။အဲ့ဒါဆိုအမတ်တရလေးကိုကြောင့်မေးရမယ်ဆိုရင်ငငယ်တော့ဟာသမီးအစိုးဆုံးလုပ်ခဲ့ဘူးဘာမှမမိလဲဖေအစိုးဆုံးလည်းအများကြီးပဲဒါကိုမှတ်မိလားမမှတ်မိလားဆိုတော့ဖေဖေအမြင်ပြောရမယ်ဆိုလို့ရှိရင်သမီးငငယ်ကစိုးတာတွေကအရေးမကြီးဘူးဘာလို့လဲဆိုတော့အဲ့ဒါမသိလို့ဆိုတာအရေးမကြီးဘူးအရေးကြီးတာကတီးတီးရဲ့နဲ့မဆိုးဘူးဟုတ်လားသမီးကိုစိတ်အရန်ပူခဲ့ရတဲ့အချိန်စိတ်ပူဆုံးဖြစ်နေတဲ့ရက်လိုမျိုးတော့မှတ်မိလားလူတယောက်ကကိုယ့်ရဲ့အနီးနားမှာရှိနေပြဿနာမရှိဘူးအဲသမီးလည်းဖြစ်ပြီးတော့သမီးဩစတြေးလျသွားတဲ့အချိန်ကြီးဟာဒါကစိတ်ပူရတဲ့အချိန်ကြီးပဲစိတ်ပူရဆိုတာလည်းဒီလိုထိုင်ပြီးစိတ်ပူတာမျိုးမဟုတ်ဘူးသမီးရဲ့အကြောင်းအရာတွေတွေးလာမယ်ဆက်ဆက်လာပြီဆိုရင်တော့အဲစိတ်ပူလာတခါကြလို့ရှိရင်သမီးကြောင့်တွေးလိုက်တယ်ငါသမီးအဆင်ပြေရလားအဲ့လိုဖြစ်လာတော့အစိတ်ပူရတဲ့အချိန်တွေပြောပါဆိုရင်သမီးဩစတြေးလျမှာရှိနေတဲ့အချိန်တွေကဒါပြပြတဲ့စိတ်ပူရတဲ့အချိန်တွေပဲခဏကလို့ရတမီးပုံမှန်ပြောသလိုပြောလေဖေဖေအဲ့ emotional ပြောဘလို့ emotional မှာပါပဲပြောမှာညီကိုမှငါလည်းငိုချင်တာဖေဖေမှာရတဲ့စကားတွေထဲမှာဆိုရင်သမီးအများဆုံးနားမထောင်ခဲ့တဲ့အရာဆိုဘာဖြစ်လဲဖေဖေကတော့နားမထောင်တာတွေမမှတ်မိဘူးနားထောင်တယ်တွေမှတ်မိတယ်သမီးဖေဖေမြဲပြောတယ်လေဟုတ်တယ်မလားသမီးလည်းအခုခက်ခဲဖြစ်လာပြီဖေဖေဖုန်းဆက်တာတွေရှိတယ်တိုင်မင်တာရှိတယ်ဒါဖေဖေအမြဲဆုံးပြောတဲ့စကားတစ်ခုကသမီးကိုဖေဖေကအကောင်းဆုံးဖြစ်အောင်လုပ်ပါလို့ပြောတယ်အခုဒီတိုင်းနဲ့သမီးအကောင်းဆုံးလုပ်နိုင်ခဲ့တယ်လို့ဖေဖေထင်တယ် Okay thank you ဖေဖေဖုန်းထဲမှာသမီးကိုနာမည်ဘယ်လိုမှတ်ထားလဲခေးလေးပေါ့ဖေဖေအဲ့လိုအလုပ်ခီးပဲဖြစ်ဖြစ်အရင်တော့ရှူတင်ရိုက်တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုနဲ့အဝေးရောက်နေတဲ့အခါမှာသမီးကိုလိုက်ရင်ဖေဖေဘာလုပ်လေးလုပ်ထားရှိတယ်ဖေဖေတို့အရင်တော့သမီးရယ်ဟိုဖေဖေနယ်ရောက်တဲ့အချိန်မှာဆိုလို့ရှိရင်တော့ဖုန်းကသမီးတို့ကြောင်းသွားတဲ့အချိန်ဆိုရင်အိမ်ကိုစစ်တယ်သမီးမေမေစီကိုစစ်တယ်ကလေးတွေနေကောင်းလာမေးတယ်သမီးနဲ့အရွယ်ရောက်လာတဲ့တက်မှာဖုန်းတွေပါကင်တဲ့အခါကျဖေဖေက message ပို့တာပေါ့ဖုန်းခေါ်တာပေါ့ဟုတ်တယ်မလားဖေဖေနဲ့သမီးကြားမှာဖုန်းအကြာဆုံးပြောရတဲ့အချိန်ပေါ့နော်အကြောင်းအရာမှတ်မိလားသမီးဒီတိုင်းဖုန်းပြောတာတော့ဘယ်မှတ်မိဘူးလေဒါပေမဲ့သမီးရဲ့တကယ်ကိုအရေးကြီးတဲ့အချိန်တွေမှာသမီးဆုံးဖြတ်နိုင်အောင်ဖေဖေပြောခဲ့တဲ့အကြောင်းအရာကိုဖေဖေမှတ်မိတော့တနေ့ကတော့မှသမီးကိုဖေဖေပြောခဲ့သေးတာပဲအဲ့တိုင်းသမီးအကောင့်တွေပေါ်ခဲ့တာအခုဖေဖေသမီးမေးမယ်ဒေချာပြေနော်ဟုတ်ကဲ့ဖေဖေသမီးကိုစူတာငေါက်တာတွေရှိတယ်အဲ့ထဲကတော့သမီးအကြောက်ရဆုံးအချိန်ဘယ်ရွယ်ရလဲဘယ်အချိန်လဲအမှန်တိုင်းပြောရမယ်ဆိုရင်လေသမီးအကြောက်ဆုံးအချိန်ကလွန်ခဲ့တဲ့
နဲ့3နှစ်လောက်ကဖေဖေကစ်နီမှာတူမှာတွေ့ရလေတူမှာတွေ့တော့မထင်မှပဲတွေ့သွားပြီးတော့ဖေဖေ surgery ရဝင်ရတယ်လေအချိန်မှာမမေနဲ့သမီးနဲ့9နိုင်လောက်အပြင်မှာထိုင်ဆောင်နေချင်းသမီးဘဝမှာအကြောက်ဆုံးချင်း operation လုပ်တာပေါ့မသိပါဘူးဖေဖေကပြန်လာแล้วနောက်ကျလို့ငေါက်တဲ့အချိန်ကြီးပြောမှလားဟုတ်ဘူးနောက်တစ်ခုကတော့သမီးဖေဖေပြောတဲ့စကားတွေအများကြီးရှိတယ်နော်အဲ့ထက်ကဖေဖေအမြဲတမ်းပြောတာစကားရှိတယ်သမီးဘဝအတွက်လေအဲ့စကားဘာစကားလဲအမြဲတမ်းစိတ်ကောင်းထားပြီးတော့အကောင်းဆုံးဖြစ်အောင်ကြိုးစားစိတ်ကောင်းထားအကောင်းဆုံးဖြစ်အောင်လုပ်အကောင်းဆုံးဖြစ်အောင်လုပ် do the best သမီးဘက်ကနေပြီးတော့ဖေဖေရဲ့နေပုံထိုင်ပုံသွားပုံလာပုံထက်မှာသမီးမကြိုက်တာရှိလားအဲ့ဒါပါလေရှိပါတယ်ပြောဖေဖေကိုအရန်ချစ်ပေမဲ့ဖေဖေအရက်တောက်တက်တဲ့အချက်နေတော့မကြိုက်ပါဘူးရှင်ထားလိုက်ပါအဲ့ဒါကြော်လိုက်မယ်နောက်တစ်ခုပြောမယ်သမီးဖုန်းထဲမှာဖေဖေနာမည်ဘယ်လိုမှတ်ထားလဲ DAD dad ပြီးတော့အဖိုးကြီး emoji နဲ့မှတ်ထားပါတယ်မူးနေတဲ့ပုံတော့မဟုတ်ပါဘူးမဟုတ်ပါဘူးပြီးတာစပင်းမမစိုးတာသမီးပြောစပင်းစိုးလေကျွန်တော်စပင်းမမစိုးတာဖိုးကြီး emoji လေးနဲ့နီအောင်သေးလေးနဲ့မှတ်ထားပါတယ် Okay ဖေဖေသမီးကိုအခုစကားတစ်ခွန်းမဲ့ပြောခွင့်ရှိရဆိုပါပြောမယ်တစ်ခွန်းမဲ့ပြောခွင့်ရှိတစ်ခွန်းမဲ့ပြောခွင့်ရှိသမီးကိုပြောမယ်ဆိုရင်နောင်တရမယ်အလုပ်တွေကိုရှောင်ပါလို့ပဲပြောချင်တယ်သမီးအောင်ဖေဖေစကားတစ်ခွန်းမဲ့ပြောခွင့်ရဆိုဘာပြောမှာစကားတစ်ခွန်းမဲ့ပြောခွင့်ရမယ်ဆိုရင်ဖေဖေသမီးပြောဒီလေးမေမေလီယမ်တွာဖေဖေကြမ်းကြမ်းမမအသက်ရှိရှိနေပြပါလို့ပြောချင်ပါတယ်ဖေဖေအသက်ကြီးလာတဲ့အခါမှာသမီးကိုဘာလုပ်စေချင်လဲဘာလုပ်ပေးစေချင်လဲပေါ့နော်အများကြီးမရှိပါဘူးသမီးလူတွေကအားလုံးကဒီလိုပါပဲမိဘပဲပဲသားသမီးပဲကိုယ်ဘဝနဲ့ကိုယ်ပဲဒါပေမဲ့မိဘတွေမျှော်လင့်တာကတော့သမီးရဲ့ဖေဖေတို့အသက်ကြီးလာလို့ရှိရင်သမီးစီကနေပြီးစကားတွေတစ်ခွန်းပေါ့တယ်လီဖုန်းနဲ့ဖြစ်ဖြစ်ဖေဖေနေကောင်းလားဆိုရင်အဲ့ဒါကိုလုံတော့ပါโอเคခုနောက်ပိုင်းသမီးတခုခုမလုပ်ခင်ပေါ့နော်လုပ်တော့မယ်ဆိုပြီးတော့ဖေဖေကိုလမ်းတိုင်မတဲ့အခါမှာဖေဖေအဲ့လိုစိတ်ပူပြီးတော့မယုံကြည်တာမျိုးစိတ်မချတာမျိုးရောရှိလားဟိုမယုံကြည်တာလို့စိတ်မချတော့ဆိုတာတွေကတော့သမီးရဲ့ဟိုမရှိပါဘူးမရှိဘူးဆိုတာသမီးအမားလုပ်လိမ့်မယ်လို့လည်းမထင်ဘူးလေဘာဖြစ်လို့ဆိုတော့သမီးခုလုပ်နေတဲ့အလုပ်တွေကဖေဖေလွန်ခဲ့တဲ့နှစ်ပေါင်း30ကျော်လုပ်ခဲ့တဲ့အလုပ်တွေသမီးမှားသွားရင်လည်းဖေဖေအချိန်မီပြင်ပေးနိုင်တယ်ဘယ်ဟာမှန်လဲဆိုတာလည်းဖေဖေအချိန်မီပြပေးနိုင်တယ်ခုချိန်မှာတော့သမီးကကိုယ့်ရဲ့အမှုပညာအလုပ်ဟုတ်လားကိုယ့်ရဲ့မိသားစုအလုပ်တွေသမီးကတာမန်မှုရှိဖို့လိုတယ်အဲ့လိုတာမန်မှုရှိအောင်ကြံ့ကြံ့ခံနိုင်အောင်ဖေဖေတို့ကလည်းအများကြီးပံ့ပိုးပေးနိုင်တယ်ဒါမဲ့ဒါဒီအကုန်လုံးပြီးမြောက်သွားအောင်လုပ်ဖို့တော့သမီးကိုယ်တိုင်ပဲလုပ်ရမှာဟုတ်ပါအဲ့သမီးရောအဲ့လိုမျိုးပဲဖေဖေကသွားနေလာနေလုပ်နေတဲ့အပေါ်မှာယုံကြည်မှုတွေပေါ်မှာဟောသမီးဘယ်လိုသဘောရှိလဲဖေဖေရောသမီးပဲမဟုတ်ဘူးနော်သမီးရောမေမေရောလီယမ်လေးရောတီတီလေးရောအမြဲတမ်း wholeheartedly ယုံကြည်ပေးတာပါဖေဖေဘာလို့လဲဖေဖေကသမီးတို့ရဲ့ super hero thank you ပါအခုခေနဲ့ဖေဖေနဲ့အမတ်တရ interview လေးအချင်းချင်းမေးပြီးသွားပြီဆိုတော့ခေတို့ကိုယ်တိုင်ရွေးချယ်ထားတဲ့ winner 10ယောက်ကိုကြီးညာသွားမှာပဲဖြစ်ပါတယ်ဆိုမာယာ ZTTM အာဂူအောင်တီဟမေမကီနေအီမူတိတ်ဟနီထွန်ပြေဆုံးထွန်အေးမြအောင်ပိုးဤဖြူပြီးတော့နောက်ဆုံးမိမြတ်ပဲဖြစ်ပါတယ်အဲ့သူတို့ထဲမှာတကယ်ကို hard team မဲ့အရေးသားကက်ရှင်လေးတွေဖတ်ပြပေးသွားမယ်နော်ဤတာကပိုးဤဖြူရဲ့သူ့ရဲ့ခံစားချက်လေးပေါ့လူတွေကပြောကြတယ်သမီးမိန်းကလေးတွေရဲ့ပထမဆုံးဟီးရိုကအဖေတဲ့တ
ကယ်လည်းသမီးရဲ့ဘဝတစ်လျှောက်လုံးမှာအမားမှန်တွေကိုလမ်းပြပေးပြီးသမီးရှောက်မဲ့လမ်းကိုအနောက်ကနေအပြည့်ဝယုံကြည်ပေးခဲ့တာဖြစ်ဖြစ်ပါသမီးပါပဲလှုပ်ချင်လှုပ်အဖေရှိတယ်ရဲရဲသာလှုပ်ဆိုတဲ့အပြန်အလှန်ယုံကြည်မှုတွေကိုပဲသမီးကိုဒီလိုရင့်ကျင်တဲ့မိခင်တရားဖြစ်လာအောင်ပုံသင်ပေးခဲ့တာပါစကားတွေအများကြီးမပြောပြကြပေမဲ့တယောက်ကိုတယောက်နားလည်ပေးနိုင်တဲ့အဖေနဲ့သမီးကြားကယုံကြည်မှုတွေကတော့ဘဝရဲ့အဖို့တန်ဆုံးဆုလက်ပါပဲယူနိုင်ရဲ့ဗီဒီယိုလေးကိုကြည့်ပြီးကိုယ့်ဘေကိုပိုလွမ်းဖို့တတိရသွားမိပါတယ်တဲ့ကောင်းတယ်နောက်တစ်ခုကတော့မိမြတ်အမေများနေတွေသာကိုယ်တိုင်လှုပ်ပေးခဲ့ဘူးတာအဖေများနေကြမလှုပ်ပြီးဖြစ်ခဲ့ဘူးရင်ထဲမှာပြောကျင်တဲ့စကားတွေတော့အများကြီးပါအခုလိုပြောပြခွင့်ပေးလို့ကျေးဇူးပါတဲ့အိမ်မှာအမြဲရှိနေသူအမေနဲ့သာပိုရင်းနှီးခဲ့ပေမဲ့အဖေကိုလည်းချစ်ကြောက်ယူသေးရပါတယ်သားသမီးတွေပြည့်ပြည့်စုံစုံနေရဖို့နေဘူးမရှောင်မိုးရွာမရှောင်အလုတ်လုတ်ခဲ့တဲ့အဖေကိုသမီးကျေးဇူးတင်ပါတယ်အမတ်တရားဆုံးကတော့သမီးလေးဆက်တန်းစာအုပ်ဝယ်ဖို့လုပ်ငန်းအဆင်မပြေတော့ကျွဲစကန်ကားခွင်းမှာတဲ့စိုက်ကတက်စီမောင်းပြီးအေးရေးပြက်ခံပြီးသားသမီးမျက်နှာမငယ်အောင်ရှာကျွေးခဲ့တဲ့အဖေကိုသမီးအရင်ကျေးဇူးတင်တယ်အဖေအမြဲဆုံးမတဲ့စကားလေးရှိတယ်တဲ့ကောင်းတာလုပ်ရင်ကောင်းတာရမယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်ဆိုတဲ့စကားလေးကိုအဖေအမြဲဆုံးမခဲ့တယ်ကျေးဇူးပါတဲ့သမီးကိုဘွားကိုရက်တည်ပြီးကိုယ်တိုင်သားသမီးရလာမှမိဘမြတ်တာကိုပူပြီးသိခဲ့ရပါတယ်တဲ့အေးစစ်စစ်နိုင်ပြီမဲ့သားသမီးတွေကိုချစ်တာထုတ်မပြပေမဲ့အဖေသမီးတို့အပေါ်အရန်ချစ်တာအခုသမီးလူနည်းစနေနေအောင်အဖေအားအိမ်တွေဘယ်လောက်ကုန်ခန်းသွားလဲဆိုတာသိတာစေပါတယ်ဒါကြောင့်မို့အဖေဒီတဲ့ပို့ပြီးကျမ်းမာပေးပါအဖေစားကျင်တာလေးတွေသမီးဝယ်ပြီးချစ်ပြုတ်ကြိုးမွေးချင်ပါသေးတယ်တဲ့အဖေအဝတ်လေးတွေနေတိုင်းလျှော်ပေးပြရစေအောင်ဖေအဖေဒီတဲ့ပို့ပြီးအများကြီးကျမ်းမာပြီးသမီးတို့နဲ့တစ်သက်လုံးနေထိုင်သွားပါဦးကမ္ဘာပေါ်မှာရှိတဲ့အဖေများအားလုံးကျမ်းမာချမ်းသာပါစေလို့ဆုတောင်းလိုက်ပါတယ်တော်ကောင်းတဲ့သမီးသူရတဲ့ထဲမှာကျစကန်ခါရီကမှသူဖေရစိုက်ကတဲ့စီမောင်းတဲ့ကိစ္စလေးတွေပေါ့နော်အဲ့လေးတွေသူအသေးရတဲ့အချိန်မှာသူအတိတရားဝင်လာတဲ့အချိန်မှာမိဘဆိုတာဖြစ်လာတဲ့အချိန်မှာဖေသူပြန်ပြီးတော့ပြုစုကျွေးမွေးခြင်းတဲ့အကြောင်းလေးကတော်ကောင်းတယ်။အခုစလုံးကောင်းပါလေ။ဒီဘက်မှာလည်းသမီးကိုရဲရဲသားလှုပ်ဆိုပြီးတော့ပူကြီးဖြူရမှာလေ။ပုံသင်ပေးခဲ့တယ်လေ။ချို့ရရေးကြတော့လေအသက်တစ်ခုရလာမှပိုတိလာတယ်။ဒါပေမဲ့ကိုယ်တိုင်မိဘတယောက်ဖြစ်လာမှတိလာတာလည်းရှိတာပေါ့နော်။ဒါပေမဲ့အချိန်မီသိရင်တော့လည်းဒါအကောင်းဆုံးပေါ့နော်။ Okay ။ဆိုခေရကြတော့ next winner ကူရဲ့ caption လေးကိုဖတ်ပြပါမယ်နော်ငယ်ငယ်ကအဖေနဲ့အမတ်တရတွေရှိခဲ့တယ်လို့မထင်ရပေမဲ့ဒီဗီဒီယိုလေးကြောင့်စဉ်းစားမိလာတယ်တဲ့ငယ်ငယ်ကဆိုမပြေဆုံးခဲ့ပေမဲ့မျက်နှာတစ်ချက်မငယ်ခဲ့ရဘူးတဲ့အဖေနဲ့စကားတွေတိတ်မပြောကြပေမဲ့အဖေဟာဒီသားတယောက်အတွက်တော့သူ့လိုမဖြစ်အောင်ပံ့ပိုးပေးခဲ့တယ်အဖေကလည်းသမားဆိုတော့သူ့လိုပင်ပင်ပန်းပန်းအလုပ်တွေမလုပ်ရအောင်မရှိရှိတဲ့ကြားကနေကျောင်းပညာရေးကိုပဲပံ့ပိုးပေးခဲ့တယ်မမရရအိမ်နဲ့ခွဲပြီးအလုပ်မလုပ်ဖူးတဲ့အဖေကကျွန်တော်10တန်းတုန်းကဆိုသူ့သားအတွက်စက်ရုံအလုပ်ကိုတောင်လုပ်ပြီးကျောင်းထားပေးခဲ့ပါတယ်ဒါပေမဲ့ကျွန်တော်အဖေမြတ်တာတွေကိုအချိန်တော်ကြာမိနေခဲ့တယ်ဟိုးတနက်ကအဖေအရေးပေါ်ဆေးရုံတင်ခဲ့ရတဲ့အချိန်ကြာတော့မှအဖေကိုဆုံးရှုံးနိုင်တာပဲလို့တွေးမိတော့အဖေရဲ့မြတ်တာတရားတွေကိုသိလာခဲ့တယ်။တားကိုအဖေယုံတယ်လို့တကူးတကအဖေကမပြောဘူးပေမဲ့တားဘာလို့ယုံယုံကြည်ကြည်ပံ့ပိုးပေးခဲ့သမျှအတွက်ကျေးဇူးပါအဖေ။မ
အဖေယုံကြည်မှုနဲ့ထိုက်တန်တဲ့သားတစ်ယောက်ဖြစ်ဖို့အမြဲစူးစမ်းပါမယ် ယောက်ျားလေးကရေးထား ယောက်ျားလေးတစ်ယောက်ကရေးထားတဲ့ caption ပေါ့နော်ဟို main ကလေးသမီး main ကလေးတွေတောင်ဒီခင်မှာပေါ့နော်အမေဖေနဲ့ကဒီလို heart to heart conversation ရှိဖို့ဆိုတာအရင်ခဲရင်ပါတယ်အဲ့တော့ယောက်ျားလေးတစ်ယောက်ကဒီလိုမျိုးရေးတယ်ဆိုတော့ခေကတော့အရန်ဂုဏ်ယူပါတယ်ဒီလိုဖတ်ရတာလည်းအရန်ကြည်နူးမိပါတယ်ပေါ့နော်ဒါကမေမာကီရဲ့ caption လေးပါကျမတို့အိမ်ရဲ့အေကန်းနိုင်ရန်မှာအဖေကိုယ်တိုင်ဆွဲထားခဲ့တဲ့ပင်လယ်လိုင်းချမ်းတွေကြားမှာရုန်းကန်နေရတဲ့လေငယ်လေးတစ်စင်းပုံစံနဲ့ပကြီးကားလေးတစ်ချက်ရှိခဲ့ဘူးတဲ့ဒီပကြီးကားကဘာအထိပဲလဲလို့မေးခဲ့တော့ကသမီးလောကကြီးကတခါတလေမျောလင့်မထားတဲ့မုန်တိုင်းတွေတိုက်တက်တယ်အဲ့ဒီအခါမျိုးမှာသမီးရင်ထဲမှာကြံ့ကြံ့ခံကြော်ဖြတ်နိုင်မယ်ဆိုတဲ့ယုံကြည်ချက်ရှိနေတဲ့ရွေးတော့ဘယ်မုန်တိုင်းမဆိုသမီးဖြတ်ကျော်နိုင်လိမ့်မယ်လို့ပြန်ဖြေပေးခဲ့တယ်။ပကြီးရဲ့အောက်ခြေမှာသမီးငယ်အတွက်ဆိုပြီးလက်ရေးလေးနဲ့ရေးပေးခဲ့သေးတယ်။အဲ့အချိန်တုန်းကအဖေစီမှာကင်ဆာစဖြစ်နေပြီဆိုတာနောက်မှပြန်သိခဲ့ရတယ်။အဲ့ဒီတုန်းကဆယ်ကျော်သက်အရွယ်ကျမကအဖေပြောခဲ့တဲ့စကားတွေရဲ့အတိတ်ပဲကိုအပြေဝနားမလည်ခဲ့ဘူးဒါပေမဲ့အဖေမရှိတော့တဲ့နောက်ပိုင်းဘဝရဲ့စင်ခုံမှုတွေနဲ့ရင်ဆိုင်ရတိုင်းစိတ်တက်ကြစရာတွေကြုံလာတိုင်းအဖေရဲ့ဆုံးမစကားတွေကိုအမြဲပြန်ကြားရောင်လာတတ်တယ်ဒီနေ့ရောက်လာတဲ့အဖေများနေမှာအဖေကိုလက်ဆောင်ပေးဖို့ဥချကြောဖို့အဖေဟာဘေးမှာမရှိတော့ပေမဲ့အဖေမြေတောင်မြောက်ပေးခဲ့တဲ့စိတ်ဓာတ်တွေတွန်တင်လမ်းပြပေးခဲ့တဲ့စကားတွေကတော့ရင်ထဲမှာအမြဲရှိနေမှာပါတဲ့အဖေပေးခဲ့တဲ့အကောင်းဆုံးအမွေကငွေကြေးဥစ္စာမဟုတ်ပဲဘယ်လိုအခြေအနေမျိုးမဆိုကိုယုံကြည်ပြီးကြံ့ကြံ့ခံနိုင်တဲ့ယုံကြည်မှုရှိရမယ်ဆိုတဲ့အသည့်တရားပါပဲသမီးအဖေတို့ဂုဏ်ယူစရာကောင်းတဲ့သမီးတယောက်အဖြစ်ဆက်ပြီးကြံ့ကြံ့ခံရှင်သန်သွားမယ်တဲ့ကောင်းငင်ထက်ကနေသမီးကိုစောင့်ကြည့်ပြီးပြုံးနေပေးပါအဖေအားလုံးလည်းပျော်ရွှင်စရာအဖေများနဲ့ဖြစ်ပါစေရှင်တဲ့ဘယ်သူမှဒီလိုမျိုးဖြတ်တန်းမှုမထိုက်တန်မိမဲ့လည်းတရက်ဖြတ်တန်းရမယ်ကြုံတွေ့ရမယ်အတွေ့အကြုံလေးပေါ့နော်ဒါကိုအရန်ကြပြဆန်းဆန်းအေးချမ်းချမ်းနဲ့ရေးသားသွားတဲ့အမပါအရန်ကြိုက်ပါတယ်ဒီပကြီးကားလေးကိုတော့မြင်ဘူးချင်နဲ့စိတ်ကလေးပေါ်လာပါတယ်လို့ပြောချင်ပါတယ်ကျေးဇူးပါအားလုံးအတူပဲကျေးဇူးတင်ပါတယ် Unite ရဲ့ Father Day အစီအစဉ်မှာပါဝင်ပေးတဲ့ဒီဦးတယောက်ချင်းစီကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီနေ့ကစပြီးတော့မိသားစုအချင်းချင်းဟာလာပုံဝင်လေးလေးအပြန်အလှန်ဆက်သွယ်ကြပြီးတော့ယုံကြည်မှုအသီးသီးကိုလည်း Unite နဲ့အတူတည်ဆောက်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာဟုတ်ပါတယ်ရှင်ဆက်သွယ်မှုတစ်ခုမှစတသက်တာယုံကြည်မှုစီတို့ဆိုတဲ့အတိုင်း Unite ဘက်ကနေလေမိဘနဲ့သားသမီးတွေကြားဖုန်းကောလေးတစ်ခု message လေးတစ်ဆောင်ကစားဆက်သွယ်မှုတိုင်းမှာယုံကြည်မှုပုံမခိုင်မြဲအောင်ပံ့ပိုးနေမှာပါကဲ Happy Father's Day ပါရှင်ဖေဖေတွေနဲ့အမတ်တရများစွာကိုလည်း share ချင်နေဆို comment မှာရေးပေးခဲ့နော် Thank you ပါ Thank you ပါ